ดโมคราซีโซเรวาฮาระเนี่ยปะตะยีกรีตรีคอนปัญญาชินจีเปโตรเยกันนากะอซอซงเนมาปาวินปีอิมตันมาอเยปาละบาเรเปโตรโดดတွေဒီမိုကရေစီအကြောင်းဆွေးနွေးနေကြချင်းမှာအရှိတိုင်းမှာတော့အာတော့ကဘီယင်ကြီးကဗုဒ္ဓဘာသာကိုတန်ပေါ်အောင်ဇွေးလုံးလဝရိယနဲ့ကြိုးစားနေပြီပေါ့။ထားပါတော့ပလီတိုဟာသူ့ရဲ့နမည်ကျော်သမဏနိုင်ငံတော်ကျမ်း The Republic ရဲ့အတွေ့ချင်းမှာအစိုးရစနစ်၅မျိုးအကြောင်းကိုရှင်းပြခဲ့ပါတယ်။အဒီအစိုးရစနစ်၅မျိုးရဲ့အခြေခံသဘောအချင်းကိုမျှဝေချင်ပါတယ်။တတိနာလေသူများလေးမြမစည်ရင်နဲ့ဖြစ်ဆက်ပေးကြမေလို့ညော်လင့်အားကိုးပါတယ်။အဒီ၅မျိုးကတော့၁ Aristocracy ၂ Democracy ၃ Oligarchy ၄ Democracy နဲ့ငါတေရနီဆိုတဲ့စနစ်၅မျိုးပဲဖြစ်ပါလေ Aristocracy စနစ်ကတော့တပ်ဦးစံပိုင်းဘီရင်စနစ်ဆံမဲမဲ့ဉာဏ်ပညာကြီးမားပြီးတရားသဖြင့်အုပ်စိုးရာမျိုးကိုဆိုလိုပါတဲ့အခြေတိုင်းမှာရောအနောက်တိုင်းမှာပါဘီရင်တချို့ဟာမင်းကျင့်တရားကောင်းကောင်းနဲ့အုပ်စိုးခဲ့ကြပြီးပြည်သူတွေကချစ်မြတ်နိုးခဲ့ကြပါတယ်Democracy ကတော့လူရေးကောင်းဝါဒဆန်ပြီးမိမိတိုင်းပြည်နဲ့အမျိုးအနွေကိုချစ်တဲ့စိတ်ငါတို့ဥဆောင်နေမှဖြစ်မဲဆိုတဲ့စိတ်ထားမျိုးနဲ့မြင့်မြတ်သောဂုဏ်ရက်ကိုတားဆီးကြီးဆက်ဆွေးကိုင်းပြီးအုပ်စိုးသူတွေရဲ့စနစ်ပေါ့ Oligarchy စနစ်ကတော့တွေဝော့ချမ်းသာပြီးစီးပွားရေးကိုကြံကျင်သူတွေနေရာပိုင်ပဒေ Threats တွေကလွတ်လပ်သောရောင်းဝယ်ဖောက်ကားမှုစနစ်နဲ့အုပ်စိုးဖြစ်ကြတာပေါ့Democracy စနစ်ကတော့အုပ်စိုးခံမဲ့လူအများစုကြီးကသူတို့ကိုအုပ်ချုပ်မင်းလုံးမဲ့သူတွေကိုရောဘေးပုံဘေးနီးစီမံခန့်ခွဲရမယ်ဆိုတဲ့နီလန်ဥပဒေတွေရောသူတို့စိတ်ကြိုက်ပြဋ္ဌာန်းကြပြီးသူတို့အာဏာကိုအစိုးရထံအနှင်းထားတာမျိုးပေါ့တေရနီစနစ်ကတော့ဥပဒေအကြောင်းရမဟုတ်ပေအကြောက်တရားနဲ့ချိန်ချောက်ပြီးလူတစုကလူများစုပြည်သူလူထုကြီးကိုအုပ်စိုးခြေလေတဲ့ပုံစံမျိုးပေါ့ပလေတိုဆိုလိုတဲ့အနစ်ချုပ်ကိုထုတ်ယူစင်စင်ကြည့်ရမယ်ဆိုရင် Aristocracy ဆိုတာဉာဏ်ပညာကဦးစီးတဲ့အစိုးရစနစ် Democracy ဆိုတာမျိုးရိုးဂုဏ်ရက်ဦးစီးတဲ့အစိုးရစနစ် Oligarchy ဆိုတာဥစ္စာဒဏ္ဍကျွေးဝလိုမှုဦးစီးတဲ့အစိုးရစနစ် Democracy ဆိုတာလွတ်လပ်မြတ်တလိုမှုဦးစီးတဲ့အစိုးရစနစ် Tyranny ဆိုတာကတော့အကြောက်တရားဦးစီးတဲ့အစိုးရစနစ်စသဖြင့်တိတ်မဆိုးရေရှူတော့ကနေတူတူနဲ့လိုရင်မသားနိုင်ပါလေအသေးစိတ်ဆက်လက်လေ့လာရင်တော့အကောင်အဆိုးသင်ခန်းစာယူစရာအများကြီးပါလေပလီတိုကတော့သူရှင်းပြခြင်းနဲ့အစိုးရစနစ်တွေရဲ့အမျက်အလက်အယုတ်ဒီဂရီအစင်းကိုသူခန်းစားသိမြင်တဲ့အတိုင်းဒီလိုစီစဉ်ပြခဲ့ပါလေနိုင်ငံကိုအုပ်ချုပ်တဲ့အစိုးရစနစ်တွေဟာခေတ္တကာလနဲ့သမိုင်းရဲ့လိုအပ်ချက်တွေအလျောက်ကြောင်းလေးနေပေမဲ့ဒီမိုကရေစီဆိုတဲ့ဝါဟာရနဲ့စနစ်ပေါက်ပေါ်ရာပြည်ရင်းနိုင်ငံကပလီတိုရဲ့ခွေးချမ်းစိတ်ဓာတ်ပို့ချချက်တွေကိုတော့ယနေ့အထိကိုးကားနေရသေးပါလေ။ဘယ်လိုပဲဖြစ်ဖြစ်လူလူချင်းသံမိုးအုပ်ချုပ်စီမံခံခွေးရပြီးအများအကျိုးနဲ့မိမိအကျိုးကိုပါဆောင်ရွက်ကြစမြေးဖြစ်တဲ့အတွက်မြင်းသည့်အစိုးရစနစ်မဆိုးလိုအပ်ချက်တွေကတော့ရှိနေမှာပါပဲ။နိုင်ငံသားကောင်းတူဖြစ်မှသာနိုင်ငံကိုစီမံခန့်ခွဲမဲ့သူဖြစ်တဲ့သားမို့ဒီလိုသီအိုရီအခြေခံတွေကတဆင့်ပုံမှန်မြားတဲ့ဉာဏ်ပညာနဲ့ကိုကျင့်တရားကိုပိုင်ဆိုင်နိုင်အောင်ဆက်လက်စီပူလေ့လာကြရင်ချစ်တဲ့မြန်မာနိုင်ငံတော်ကြီးကိုဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ကြီးအဖြစ်ကောင်းတစ်ထက်ကောင်းအောင်ကြိုးစားတည်ဆောက်ရမှာပါဝင်ကြပါဆိုလားရှင်။ကောင်းကြိုးလိုရာဆန္ဒများပြည့်ဝကြပါစေ။